အားလုံးပဲမင်္ဂလာပါအခုရောက်ရှိနေတာတော့ရွှေကုန်းစီတော်ရှင်မြေရောက်ရှိနေတာဖြစ်တယ်ရွှေကုန်းစီတော်ရှင်မြေမှာကျွန်တော်ကအခုဒီလူသိမ့်မသိသေးတဲ့အားလေးပေါ့နော်လူသိမ့်မသိတာကျွန်တော်တို့ကိုယ်တိုင်လည်းသိသိတာမကြသေးဘူးပေါ့နော်သူကလည်းမသိကြသေးဘူးအဲ့တော့မသိရတဲ့လူလည်းသိအောင်ကျွန်တော်တို့လည်းဒီလိုက်ပါကြည့်ရှုဖို့ဖိတ်ခေါ်ပါရစေခင်ဗျာတင်းနာသားဆိုတော့တင်းနာလေးမှာတင်းနာတော့မရေးတတ်ပဲရအခုကျွန်တော်တို့ရောက်သွားမှာနဂါးကိုကောင်ဖျားပေါ့နော်ဒီနဂါးကိုကောင်ဖျားကိုတော့ဒီမြောက်ဖက်မုတ်ချမ်းမှာရှိတယ်ပေါ့နော်ဒါတိုက်ဖျားလို့လည်းခေါ်တယ်ပေါ့နော်လာကျွန်တော်လည်းသူတိုက်ပြီးပူဇော်ကြည့်အောင်ဒါတော့နဂါးကိုကောင်ဖျားကိုရောက်ပြီပေါ့နော်နဂါးကိုကောင်ဖျားကြတော့ကျွန်တော်တို့ဒီဝိဇ္ဇာတစောင်းဘေးနားမှာရှိတယ်တိုက်ဖျားလို့လည်းခေါ်တယ်ပေါ့နော်တချို့ကတော့မသိတာလည်းမသိကြတာလည်းရှိတယ်ပေါ့နော်ဒါဒီဘယ်လိုပြောမလဲဒီတိုက်တွေဓာတ်တွေနဲ့ပတ်သက်တဲ့တချို့တော့ဒီအများစုယုံကြည်ရကိုးကွယ်ရပါတော့ဒီရွှေလုံးဖရားရဲ့အထင်ကြီးနေရာတွေထဲမှာတချို့မသိတဲ့လူတွေအတွက်ကိုဒီဟာလေးကို sharing ပေးတာဖြစ်တယ်အဲ့တော့ကျွန်တော်တို့ဒီဖရားလေးကိုလိုက်ပြီးတော့ပူဇော်ခေါ်ကြရအောင်ခင်ဗျဒီမှာတော့လေအဲ့လိုဒီတိုက်ပိုင်းဆိုင်ရာယုံကြည်မှုကိုးကွယ်မှုဆိုင်ပိုင်းယုံကြည်မှုပေါ့နော်ဒီတိုက်နဲ့ပတ်သက်တဲ့ကိုးကွယ်မှုဆိုင်ရာယုံကြည်မှုနဲ့ရောက်လာပြီးပွဲပေးတာတွေရှိတယ်ပြောရလို့ရှိရင်နောက်တော့ဒီသူ့ရဲ့တိုက်ဆက်ပဋ္ဌာန်းဆက်တွေပေါ့နော်ဒီမှာလာပြီးတော့အဲ့ဒါကိုအဲ့လိုတချို့အိမ်မက်ရလာတာရှိတယ်ဒိတ်တိုင်အောင်လို့လာတာရှိတယ်ပေါ့နော်သူ့ရဲ့အကြောင်းမျိုးကိစ္စအမျိုးမျိုးပေါ့နော်ဒီဟာနဲ့ပတ်သက်ပြီးတော့စုံရကြုံရတိုက်ဆက်ပဋ္ဌာန်းဆက်တွေနဲ့စုံတဲ့ခါကြလို့ရှိရင်ဒီငါးကိုအောင်ဘုရားကိုလာပြီးတော့ပူဇော်ကြတယ်ပူပြီးတော့ဒီမှာအဋိဌာန်တွေတည်ကြတယ်ပရိတွေစိတ်ကြတယ်ပေါ့နော်ဒီဟာလေးနဲ့ပတ်သက်ပြီးတော့ဒါကတော့ကျွန်တော်သိလောက်ပေါ့ဒီဘုရားရဲ့တမိုင်းအကြောင်းကတော့ရှင်းပြောလို့ရှိရင်ကျွန်တော်တို့ဒီပထမစုလေဘုရားမှာတော့ကျွန်တော်တို့ရိုက်ကဲပြခဲ့ဘူးတဲ့ဒီနေလဘုရားလို့ပေါ့ဒီမှာလည်းဓာတ်နဲ့ဆင်နနာဖြစ်တယ်ဒီတိုက်ရဲ့ဒီနဂါးကိုအောင်ဘုရားနောက်မှာဒီနေရလရယ်ပေါ့နော်ဒီဟာနဲ့ပတ်သက်ပြီးတော့ကျွန်တော်ဒေါင်းရယ်ရှုံရယ်နေရလရယ်ဆိုပြီးတော့ဒီဓာတ်ကဲနဲ့ဓာတ်ပနက်တခြားရိုက်ထားပြီးမှဒီအဲ့လိုပေါ့နော်ပူဇော်ထားတဲ့ဘုရားဖြစ်ပါတယ်ပေါ့နော်အဲ့တော့ဒီဘုရားလေးကိုကျွန်တော်တို့တိုက်ပြီးတော့ဖွင့်ပြကြည့်ချအောင်ခင်ဗျာကဲတော့အခုတော့ဒီနဂါးကိုအောင်ဖရားကြီးမှာဝတ်ပြုပြီးသွားပြီဆိုတော့ကဲအောင်စီကွာအောင်ပြီကွာအောင်ပြီကွာ